โอเคอารมณ์มันกลับมาตอนนี้วิดีโอมาดอถ้าผมจะบอกเนี่ยมาตอนนี้เดต้าเดียวปลุกมิวพัฒนาลุยอะไรส่วนนั้นปัตตาบีจะพยายามมาพิจารณาเลยซีกราฟไฟล์ที่มาแล้วจะรู้ว่าดัชโบมาที่ปงเนี่ยเนาะที่เอามาซีกราฟไฟล์ใช่ไหมการส่วนที่ซีกราฟไฟล์ของเราเนี่ยว่าเท่าไหร่มาไอปงเนี่ยมาตัวเต็มหนามาเอาไปเนาะลูดูดมันยาวไล่เมจิไล่เดียขาใจเอง ก็ยังดีดาวไปรู้ลงจอวันลุเลลุไม่ไล่เดียขาใจแองกฤษเล่าเดลุแต่ตอนนี้ยังก็ติดใจเลยปะเนาะแองกฤษเล่าได้ขาใจฮักก้าก็ยังคุมิดาพี่เพื่อฟงพี่เพื่อทุกคู่อาศัยยาวอะไรขาใจแองกฤษเล่าได้ตัวเจ้าที่ฮักก้าหนีวิวดีดาวอะไรทุกคู่ไม่ยากหรอกปะเนาะแต่ถ้าเราตอนนี้ยังต้องใจเลยดีแล้วมาฮัจจโนโรดีวิดีโอมาดีดีแล้วแท้แต่ช้าดีแล้วทุกคู่จะเนาะเปรียบไปปะเนาะอะไรปงจะปงใช่ไหมดีปงเนี่ยมาดีดาวดีจะเนาะรูปพอทำไปป
ဒီမှာထားမိနိုင်ပေါ့เนาะဒါပြန်ပြောပြရတာပေါ့ကျွန်တော်အန်ခရစ်လောက်ထားတဲ့ဖိုင်ဆိုရင်တော့မှဘယ်လိုဖြစ်မလဲဆိုတော့ဒါအန်ခရစ်လောက်ထားတဲ့ဖိုင်မှတီးွားခဲ့ဆိုရင်သူတို့ကဒီခရစ်ပြန်လုပ်ဖို့အတွက်အခွင့်အရေးရှိနိုင်တယ်ပုံတစ်ပုံဆိုရင်တော့မှဒါပုံတစ်ပုံအနေနဲ့ပဲမြင်နေမှာပေါ့เนาะတိတ်ပြီးတော့ဟိုဒေတာတွေဖွက်ထားမှလည်းတတိမထားမိနိုင်ပေါ့เนาะအဲအဲ့ဒါကြောင့
website ma သေးသေး တွား ဖတ်ကြည့်လို့ရတယ် ဗောနော် ဒီမှာ ရေးထားတယ် စာ ဖတ်ပြဖို့ လုံးဝမ ထင်ဘူး အဓိက ပြောပြချင်တာ ဘာလဲ ဆိုတော့ ဒီ ကောင်း ရတဲ့ feature တွေ တောင်း ပြပြရွာ ခါနော် ဒီ ကောင်း ရတဲ့ feature တွေက ဒီ မှာ ထားလိ ရှိမယ် နော် အဓိက ပြောချင်တာ ဒီ အောက်ဆုံး က ကောင် ပုံ နေ မှာ ကျွန်တော် ဘဲ ပုံ နေ ကို ပဲ support လုပ် တယ် တော့ မှာ ရေး ပေးတာ နော် ဒီ ကောင်း နေ ကို ပဲ သူ က support လုပ် ပေးရ ကြံ့တဲ့ ပုံ တွေ ဆို တော့ ပြဿနာ တက် လိမ့် မယ် ကျွန်တော် လည်း မဆန် ဘူး ဗောနော် အား ကြောင့် မလို့ ဒီ မှာ ပြချင်တာ အဓိက ပြချင်တာ ဒီ ကောင်း ဒီ ကောင်း နေ ကို ပဲ ကျွန်တော် တို့ က ဟုတ်ပြီเนาะโอเคအဲ့ဒါလေးပါပဲပြောချင်တာတော့အဲ့ဆိုရင်ကျွန်တော်တို့ကတုံးမဲဟာကကျွန်တော်ကကာလီလင်းနက်စ်မှာကျွန်တော်ကစမ်းပြမယ်ပေါ့เนาะကာလီလင်းနက်စ်မှာစမ်းမယ်တခြားဂျူမန်တူတို့ဘာလို့မှာလဲဟိုပါတယ်သူရဲ့ဆိုလစ်မှာနေအော်တိုဒေါင်းလို့ရတယ်ဟုတ်ပြီเนาะဘယ်လိုဒေါင်းအောင်လဲဆိုတော့ကျွန်တော်ကစတီဂျီအိုင်ဒီအိုင်ဒီဟိုက်လို့ရိုက်လိုက်စတက်ဟိုက်လို့ရိုက်လိုက်ကျွန်တော
อ่าอีอะหมูอะหมูสเตอีจีเอชไอทีเปลี่ยนแผ่ไล่มาเนาะอันนั้นบ่มาไม่ติดดีอยู่เลยนะซ้ําลงอย่างเนาะเดี๋ยวตื้นอ่ะล่ะมาคัดบูสุดาปะจ๊ะนะเราก็ဒီมาสเตอีจีเอชไอทีไฮลงย้ายไล่ดีคอมมันด์นี้ไปย้ายไล่ปะจ๊ะဒီมาตื้นมะล่ะสุบีล่ะไม่ตื้นมะล่ะสุจเราวายให้ไล่วายให้ไล่หิดีกองออโต้ตื้นออกไล่มาเนาะอีพีดีอินสตอรี่บาร์เนาะบ่มาย้ายเสียมะรู้เนาะไอ้ปုံสันนั้นตื้นลงย้ายเลยเนาะ เนาะကျွန်တော်တို့ဒီမှာလင်းနက်စ်မှာစမ်းပြနေရဆိုတော့လင်းနက်ဘစ်ဖောင်ဒေးရှင်းတွေပါတယ်မသိဘူးဆိုတော့ကျွန်တော်စီမှာတင်တန်းနေရှိတယ်တင်တန်းနေစုံစမ်းခြင်းနေဆိုတော့ကျွန်တော်ပေ့ချ်မှာလာမေးလို့ရတယ်ဗောနော်ကွန်မန့်နေမှာတင်တန်းအဲ့လိုမရပါဘူးကွန်မန့်နေမှာမမေးပါနဲ့เนาะကျွန်တော်ပေ့ချ်မှာလာမေးပါဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ကအဲ့ဒီကောင်လေးကိုကျွန်တော်ဖွင့်ကြည့်လိုက်မယ
bone my follow yare. We ya agon diame, beyond the alcohol, extra option diame. Arazoe Yavi. Not the only Nakudio, natural San Yavi. Pa option eba delays or the ma and balome to an EFO doma, the carba lome, carba fine mono, and a hoodime. We ya alma extra SF surreali, pian pire kajan, the only D option edome. Arazoe SMGY. Hobna? Other general. General, low me bone, quite may find it cool, you know, general pandy, pandy me. General bone, what are your tip only don't let me? No, a tip only them are. General, sa fine little cool. Thank you. Hope not. General fine define low let me, MD fine. And if I'm SE, SEC, SE, the end theme, SECR, it is secret fine. ဒီကဖိုင်.dhd ပေါ့အဲဒီလိုပြသိထားမှာကြောင့်ကျွန်တော်တာမီနေရနေပြဖွင့်ပြမယ်တာမီနေရနေပြဖွင့်ပြမယ်โอเคအဲ့လတ်ကောဒီလိုက်ရင်ဒီမှာခုနကကျွန်တော်လုတ်ထားတဲ့ဖိုင်ရှိတယ်အဲ့ဒီကောင်ထဲမှာကျွန်တော်စာလေးနည်းနည်းကြီးလိုက်မယ်စူဒိုအန်အေစူဒိုအန်အေနာနိုနာနိုအစီစီအမအဲ့ဒါဆိုရင်
ဒါတော့ဒီလောက်ပဲเนาะဒါဆိုရင်ကျွန်တော်နားလည်မလို့ထင်လဲကိုယ့်ကိုလိုက်ပြီးတော့စမ်းကြည့်လို့ရမယ်အဲကိုယ့်ဟာကိုညံရှိတယ်လို့သုံးပါเนาะညံရှိရင်ညံရှိတယ်လို့မျိုးအထားကြလို့ရပါတယ်เนาะโอเคအဲ့တော့ဆိုတော့ကျွန်တော်တို့ကကြတော့အမ်ဘက်လုံးမယ်ဆိုတော့ SD EGH ID တွေ့ရတိုးနေအောင်ခေါ်လိုက်မယ်ပြီးကြရင်ကျွန်တော်တို့ဘောင်းပါဆိုတော့အမ်ဘက်ဆိုတဲ့ကိုမလေးတစ်ခုထည့်ရိုက်တယ်ပ
အဲဒီမှာလင်းနဲ့ဆန်ပြတာဖြစ်တဲ့အတွက်ကြောင့်လင်းနဲ့ဖောင်ဒေးရှင်းတွေပါလေ့လာခြင်းနဲ့ဆိုရင်ကျွန်တော်ရဲ့အဲပေ့ချ်မှာလာပြီးတော့စုံစမ်းလို့ရတယ်တခြားအသင့်တန်းနေစုံစမ်းခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ပေ့ချ်ကိုလာခဲ့ပါဟုတ်ပြီနော်โอเคအဲ့ဒါဆိုတော့ဒီဗီဒီယိုကတလောက်ပဲလိုက်စမ်းကြည့်လို့အဆင်ပြေမယ်ပြီးအောက်မှာဖီးဘက်တစ်ခုပေးခဲ့ပါနောက်တဲ့ဗီဒ